တော်လန်ဤတပ်ပေါင်းစုရေဟာဖစ်ကောင်စီရဲ့စက်ခန်းတစ်ခုကိုဝိုင်းထားပါတယ်စက်ခန်းကသူတွေနဲ့လက်နက်ချဖို့ခိနိုင်နေကြပါပြီမကြခင်မပဲသူတို့หนีနိုင်နေတဲ့သူတွေဟာအလံပြထောင်မာတော့မယ်အကြဆုံးမရှိလက်နက်ခဲယံကုန်ကြမှုမရှိဘဲနဲ့ဖစ်ကောင်စီရဲ့စက်ခန်းတစ်ခုကိုရပါတော့မယ် စက္ကန်းကိုဝိုင်းနေကြမှာပဲလက်ရှိအခြေအနေရဲ့ရဲ့ကိုတက်ဆိုင်ရာတော်လန်၏အဖွဲတည်းရဲ့မိခင်ဌာနရေးစီကိုအစင့်စင့်တင်ပြနေကြပါပြီဒီလိုအစင့်စင့်တင်ပြနေကြရင်စက္ကန်းကိုဝိုင်းထားပြီးဆိုတဲ့သတင်းဟာဝင်းကြီးဒေါက်တာဦးကြောင်ရှိတဲ့ဂရုစီကိုရောက်သွားပါတော့တယ်တိတ်မကြလိုက်ပါဘူးမိနစ်ပိုင်းအတွင်းမှာပဲအခြေအနေရဲ့ရဲ့ရဲ့ဟာပြောင်းလဲသွားပါတော့တယ်ခဏကဝိုင်းထားတဲ့စက္ကန်းကိုစစ်ကောင်စီဘက်ကစစ်ကူတွေအထပ်ထပ်ရောက်လာပြီးကောင်းငင်မှလေရင်နေဝဲပြီးတော့ဘုံကျဲပါတော့တယ် လက်နဲ့ချဖို့အချိန်ဒီလိုကောင်းနေတဲ့ဟာကိုဘာလို့ရုတ်တရက်ကြီးစစ်ကူတွေရောက်လာရတာလဲကောင်းငွေမလေးရင်းนี่ဘာလို့ဝဲလာရတာလဲစစ်ကောင်စီကဂျိုဒုကနေတနိုင်ငံလုံးကိုများထိုင်ကြည့်နေတာများလားဆိုစဉ်းစားကြတော့အဖြေကဒေါက်တာဦးကြောင်ရဲ့ Facebook မှာတွွားတွေ့ပါတော့တယ်။ဘယ်နေရာမှာတော့ဘာဒီကိုတိမ့်နေပြီးဘယ်ဒေတာမှာတော့ဘယ်နေရာကိုဝိုင်းထားပြီးဆိုတဲ့သတင်းတွေကိုမြေပြင်ကတင်ပြလာသမျှအချိန်နဲ့တပြေးညီ Facebook မှာတင်ပေးနေတာပါ။ပြည်သူတွေပြောစေခြင်းလို့ပါတဲ့ ปีทูรีและပြောပါတယ်ปีทูบัตတော်ตามายเบคินပါซิโซပြီးတော့แชร์တဲ့သူก็แชร์จ้า မင်္ဂလာသတင်းပါဆိုပြီးတော့မျှဝေတဲ့သူတွေကမျှဝေကြတယ်တိုက်ပွဲမဆခေမှာပဲအွန်လိုင်းမှာအောင်ပွဲခံယူနေကြပါပြီပြည်သူကိုပြောစေခြင်းနဲ့ဒေါက်တာကဒေါက်တာဦးကြောင့်တယောက်တည်းမဟုတ်ပါဘူးဒေါက်တာစီစီတယောက်လည်းပြည်သူကိုပြောစေခြင်းတာပါမြမွေနွေဦးတော်လိုင်းရင်းမှာဒေါက်တာစီစီကိုရလိုက်တာကအင်မတန်မှကံထူးတယ်လို့ပြောရပါလိမ့်မယ်ဒေါက်တာကအနာကပ်ကိုကြိုးသိနေတဲ့လူတယောက်ပါအနာကပ်ကိုကြိုးမြင်နေလို့လဲမနစ်ကြဲကမြို့သိမ့်တိုက်ပွဲတွေကိုဆင်နွှဲနေတာဖြစ်ပါ တဲ့တူသိမ်းထားတဲ့မြို့တွေကလဲမနေပါဘူး။မင်းကလေးကိုနေပြတော်သိန်ထားတာကြားလာပါပြီ။လေစိတ်တွေတိန်းနိုင်တော့မဲဆိုတာကိုကြိုသိနေလို့လေစိတ်တစ်ခုကိုဒီကနေ့တိန်းနိုင်ရင်လက်နက်တွေချက်ချင်းယောက်လာတော့မဲဆိုပြီးတော့ဂရိပြုတ်ထားတဲ့သူပါ။အခုဆိုရင်တော်လန်ရေတပ်ပေါင်းစုတွေလေစိတ်ကိုရရင်လက်နက်တွေရတော့မှာဆိုပြီးတော့ရှိလာနေနဲ့ချလိုက်တာ။တစ်ပြေးပြေးနဲ့လေစိတ်နားကိုယောက်လာပါပြီ။ဒေါက်တာစီစီလဲတူပေးထားတဲ့ဂရိအတိုင်းဒီကနေ့လေစိတ်ကိုရရင် ဒီကနေ့ချက်ချင်းသေးနိုင်မှုပြင်ဆင်နေပါပြီပေးမဲ့ပေးအလုံးကြီးတွေပဲပေးมาဆိုပြီးတော့လေရင်ဆင်းလုံး ng ပြီးတော့လက်နက်တွေတင်နေပါပြီအမေရိကန်နိုင်ငံထုတ်လောက်စလုံးနေပါတဲ့သူကိုတိုင်းလုံးထတာလက်တောင်까တယ်တဲ့ဒေါ်လိုင်းရေးမှာဒေါက်တာဦးจောင်းတို့ဒေါက်တာ CC တို့တွေမကပါဘူးဒေါက်တာမိုတီဆိုတာရှိပါသေးတယ် ဒီနေရာမှာအိန္ဒိယဝန်ကြီးချုပ်မိုဒီများလာလို့မထင်ပါနဲ့ဗျာ။ဆရာကြီးဒေါက်တာမိုဒီလို့ခေါ်ရတဲ့အကြောင်းရင်းကပြည်သူတွေကိုစိတ်တက်ခွန်အားလို့ခေါ်တဲ့မိုဒီတွေအယံပေးနိုင်လို့ပါ။ဆရာကြီးတခွန်းပြောရင်တော်လန်ရေးသွေးတွေသွေးကြောတွေကိုဖီးစင်လအောင်ချက်သိန်းတွေဗျမ်းဗျမ်းထားပြီးတော့ပြည်သူတွေအင်မတန်ကိုမှအားတရရတာပါ။ဆရာကြီးပြောတာတွေကမကြခင်တိုက်တော်မှာတိုက်တော်မှာနော်။ ไตคันนี่หนีบีแลเนเลเลอเมี้ยงซ้อมเมจันยายาละนักโกส่วยไกญะด่ายโดเมเฮ้ตะตันเนญีตฉีเรยงตฉีเรยจ้องหลุเปียวลีสิตูบาเสียยี้ตคาเปียวไลไดเสียจี้เปียวบาร์บีโซบีรอปี่ตูรีก็แชร์จเป่อจะเนออาโกจาระบาตะเผ่ยันตูรีโซราก็แลเสียยี้อตันโกจ้าไลดาเนดงเนองจอกจาระบา ဆရာကြီးဘာမှမပြောဘဲနဲ့လက်ကုတ်ထတီးရင်တော့မှရံသူတွေကြောက်လို့ပြေးရတာပါပြည်သူတွေပျော်ရတာပါဒါပေမဲ့လေရင်ပြစ်တွေရပြီဆိုတော့နောက်ပိုင်းမှာတော့ဆရာကြီးဘာမှမပြောတော့ပါဘူးမြ мян တိုက်မြ мян ကြုံမြ мян ဝုံးဆိုတဲ့ကြ བྱ ားတွေကိုပဲဆက်နေပါတော့တယ်အခုဆိုရင်တော်လန်ရေးကြီးလဲစတင်နေပါပြီမြို့တွေကိုလဲတိန်းထားပါပြီတိုက်ပွဲဆိုတာကဘော်လုံးပွဲအပိတ်သလို live တီးခြင်းတော့မရပါဘူးဖြောပြေရေးမဟုတ်ပါဘူးအသက်တွေတွေးတွေဘွားတွေကိုရင်းပြီးတော့တိုက်ယူရတာပါ ပြည်သူတွေအသက်ရှင်တဲ့ရေးအတွက်ရေးပါတဲ့ဒရင်အချက်လက်တွေကလွဲပြီးတော့တိုက်ပွဲသတင်းတွေကိုအစောတည်းကဖြန့်ဝေလို့မရပါဘူး။အဲ့ဒါနဲ့မြေပြင်ကတော်လန်ရေးတပ်ပေါင်းစုတွေလဲဒေါက်တာဦးကြောင်ကိုဆရာကြီးဒေါက်တာမိုတီလို Facebook မှာမတင်တော့အောင်ဘယ်လိုလုပ်ရမလဲဆိုတာကိုစုံစမ်းတီးခေါက်ကြည့်တော့အဖြေတစ်ခုကိုရှာတွေ့သွားပါတော့တယ်။ဒီလိုနဲ့တော်လန်ရေးကြီးအောင်မြင်ပြီးတဲ့တစ်ရက်မှာတော့နေပြည်တော်မှာရှိတဲ့ဗင်ကြီးတုံးမာရုပ်ထုကြီးနေရာမှာ တော်လိုက်ပကကြီး၃ပါဖြစ်တဲ့လက်ခုပ်တီးနေတဲ့ဒေါက်တာမူတီရုတ်ထုကြီးရဲ့လောက်စလုံးကြီးကင်ထားတဲ့ဒေါက်တာစီစီရုတ်ထုကြီးရဲ့ like and share ဆိုပြီးတော့ tablet ကြီးပိုက်ပြီးလက်မထောင်ထားတဲ့ဒေါက်တာဦးကြောင်ရုတ်ထုကြီးရေကခန်းနာနေလိုပါအဲဒီရုတ်ထုကြီးတွေရဲ့ရှေ့မှာပန်းတွေကိုစိုက်ပြီးတော့စလုံးပုံဖော်ထားတဲ့ဆောင်ပုတ်ကြီးတစ်ခုကလည်းခန်းနာတဲ့ခန်းနာနေပါတော့တယ်အဲဒီဆောင်ပုတ်ကတော့မပီးခင်ဒေါက်တာမမြင်သေးနဲ့တဲ့